democracy ကျွန်တော်ရဲ့တခြင်းအစ်တခြင်းအောင်ဆုံးကျွန်တော်ခဲ့တာပါတယ်ကြံပွဲကနေပြီးတော့ challenge တွေအများကြီးနဲ့တက်လာခဲ့ရတယ်လို့တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ခုရဲ့ ပါတယ်စီဗင်တက်ပါတော့ကျွန်တော်ဒီဗီဒီယိုလာမင်းရဲ့ပြေပါမှာစောင်းတိုင်းစီသူရင်ဒီရေးလေးဟုတ်ဘူဒီတချင်းခွေအတွက်တော့ဘူတိုင်ပွဲပြီးခဲ့ရနေပြီးတော့မှာဧပြီလောက်ခဲ့ရနေဘူအချိန်ယူပြီးတော့မှာဘူဒီတချင်းခွေတွေကိုဘူလောက်ဖြစ်တာပေါ့နော်ဆိုတော့အချိန်တော်တော်ကြာပါပြီဒီအခုမက်ချ်လာမှာထွက်မယ်ဆိုတော့တနစ်နေပါပါပဲဟုတ်ကဲ့ပါဆောင်းကြောင်းကြည်ညာပါတယ်ခင်ဗျာအားလုံးကျေးဇ